နေများလာပါတယ်နောက်ဆုံးတော့နိုင်ငံတော်တာဝန်ခံပုဂ္ဂိုလ်တောင်ဆန်းစုကြည်ရဲ့ဖိတ်ချက်ကိုထုတ်သုံးလာတဲ့အနေအထားကိုသူတို့ရောက်လာပါတယ်အဲ့တော့ငါတို့အမေကတော့မင်းတို့လွတ်တည်ဖြစ်စီမလွတ်တည်ဖြစ်စီပြည်သူသားအဓိကဆိုတဲ့ခေါင်းဆောင်မျိုးဆိုတာငါတို့ယုံကြည်ပြီးသားပါတဲ့เนาะအဲ့ဒီတိုင်းပဲအကုန်လုံးသတင်းတွေထွက်လာပါပြီအဲ့တော့အခုဒီနေ့ညမှာသတင်းကဟောနေတာကတော့နိုင်ငံတော်ဤအတိုင်းနိုင်ငံပုဂ္ဂိုလ်ဒေါ်ဆန်းစုကြည်နဲ့သမ္မတဦးမြင့်တို့အားထောင်မနေအကြေကျုပ်ပြောင်းရွှေ့ရဲဆိုတဲ့သတင်းတွေထွက်နေပါပြီနိုင်ငံတော်ရဲ့အတိုင်းနိုင်ငံပုဂ္ဂိုလ်ဒေါ်ဆန်းစုကြည်နဲ့သမ္မတဦးမြင့်တို့အားထောင်မနေအကြေကျုပ်ပြောင်းရွှေ့လိုက်တယ်ဆိုပြီးတော့မှ April 16ရက်နေ့ညနေပိုင်းမှာဇော်မဲလုံးကနေပြီးတော့မှအတီးပြပြောကြားလာတာတွေကိုတွေ့ရပါတယ်ရာသီဥတုအခြေအနေအရအချင်းတောင်မှာအပူချိန်ပြင်းထန်တဲ့အတွက်ကြောင့်နဲ့ကျမရေရလူဝဲတဲ့အကျဉ်းသားများအသက်ကြီးနေတဲ့အကျဉ်းသားများကိုရှေ့ပြောင်းခြင်းဖြစ်တယ်ဆိုလို့မှတော့ပြောတာပါပဲနိုင်ငံတော်ရဲ့အတိုင်းအမြံပုဂ္ဂိုလ်ဒေါ်ဆတ်စုကြည်ကိုနေပြီးတော့အချင်းတောင်မှာဖမ်းပြီးချုံနောက်ထားပြီးတော့နိုင်ငံတော်သမ္မတဦးအားလုံးမင်္ဂလာပါ MK မြန်မာမှကြိုဆိုပါရစေကျွန်တော်တို့ရဲ့ရှင်နေဟာဆိုရင်နေ့စဉ်ညဦးတော်လေးနဲ့ပတ်သက်တဲ့သတင်းထိုးသတင်းကောင်းတွေကိုတင်ဆက်ပေးနေတာမို့ကျွန်တော်တို့ရဲ့ရှင်နေလေးကို subscribe လေးလုပ်ပေးအပိုက်တင်တိုင်းသိရအောင်ပင်နာကနိုတီခေါင်းလောင်းလေးကိုပါနေပေးခဲ့ပါနော်ကျေးဇူးသူများကိုအထူးပဲကျေးဇူးတင်ပါတယ်ရှင်ကိုတောင်းဖို့အချင်းတောင်မှာဖန်ဆင်းချုံတော်ထားပြီးတော့မှနေရင်အကျေကျုပ်သူပြောင်းရွှေ့လိုက်တယ်ဆိုတော့အကြောင်းအရာတွေကိုစုံမဲလုံးဘက်ကနေပြောလာတာဖြစ်ပါတယ်ဘလူပဲပြောပြောပါကျွန်တော်တို့ပြည်သူလူထုကလုံဆောင်တာရှိတဲ့အလုပ်ကိစ္စတွေကိုဆက်လက်ပြောမှအဆုံးထိလုပ်သွားမှာဖြစ်ပါတယ်ဘာကြောင့်လဲပြည်သူသားအတီးကဖြစ်ပါတယ်ခင်ဗျာအမေစုကိုတရုတ်တန်မန်းနဲ့တွေးဆောင်ခွင့်ပြုမယ်ဆိုတာဒီနော်သမရာကြီးဦးမြင့်နဲ့အမေစုကိုထောင်မပြန်လုပ်ပြီးတော့မှနေရင်ကျေကျုပ်ပြောင်းမဲ့ဆိုတဲ့ကိစ္စတွေအမေစုကိုခြံမဲ့54မှာပြန်ထားဝယ်ရှိမယ်ဆိုတဲ့ကိစ္စတွေသတင်းတွေကတော့ဒါဟော့နေတာပါပဲဒါပေမဲ့ပြည်သူပြည်သားတွေကတော့အဲ့ဒီနောက်ကိုလိုက်မှာမဟုတ်ပါဘူးလုံတင်လုံထိုက်တဲ့ Federal ပြည်တော်စုအသွင်ပြင်ကိုပဲအပီးပြင်အကောင့်တွေပေါ်တော့မှာဖြစ်ပါတယ်လို့ပဲပြောချင်ပါတယ်မြန်မာနိုင်ငံမှာတဲ့အပြစ်ရက်ပြီးတော့မှငြိမ်းချမ်းစွာဖြေရှင်းမှုအတွက်တရုတ်တိုက်တွန်းနာတွေရှိပါတယ်။ထိုင်းမြန်မာနယ်စပ်မှာဂျမန်စစ်ကောင်စီစစ်တပ်နဲ့တော်လိုင်းပူးပေါင်းတပ်ဖွဲ့တွေကြားစီးရီးမြင့်တက်နေတဲ့အချိန်မှာအပြစ်အခက်တွေရဆဲပြီးတော့မှငြိမ်းချမ်းချမ်းဖြေရှင်းမှုတရုတ်နိုင်ငံကဒီကနေ့တိုက်တွန်းလိုက်ပါတယ်တဲ့။နော်။တရုတ်ကမှတိုက်တွန်းလို့တော့မရဘူးလေ။ကျွန်တော်တို့ပြောပြပြီးပြီ။နော်။အခုရွှေကုန်းကမှလာပြီးတော့မှရင်းနှီးမြှုပ်နှံထားတဲ့လူတွေကတရုတ်နိုင်ငံသားတွေပဲလေ။ဟုတ်လားမဟုတ်လားရွှေကုန်းကမှလာပြီးရင်းနှီးမြှုပ်နှံထားတဲ့လူတွေတရုတ်နိုင်ငံကပဲမဟုတ်လားပြည်သူပြည်သားတွေကဒီအချက်လက်တွေကိုလှန်ထုတ်လိုက်တဲ့အခါကျတော့တရုတ်ကအတန်ထွက်လာတယ်တွေ့လားမြန်မာနိုင်ငံမှာအပြစ်ရပြီးငြိမ်းချမ်းစွာဖြေရှင်းဖို့တရုတ်တိုက်တွန်းပြန်ပြည်သူပြည်သားတွေကအတန်မြန်မာပြည်သူပြည်သားတွေကအတန်ထွက်ပြေးလိုက်တယ်မြောက်ပြည်မျိုးနဲ့ပတ်သက်ပြီးတော့မှရွှေကုန်းကကျတော့ဘာဖြစ်လို့အပြစ်အခက်တွေမရှိတာလဲလို့เนาะဘာဖြစ်လို့VOA တဲ့ VOA ကသတင်းယူတဲ့တမားနဲ့ကျွန်တော်တွေ့ပါတယ်သူ။နော်။ VOA ကသတင်းယူတဲ့တမားအပြစ်မှာသူအစွန်းအဖျားလေးတွေပဲယူတာပါ။သူ့ရဲ့အသက်အန္တရာယ်အကြောင်းလဲပါမာလိမ့်မယ်။နော်။သူဒီအစွန်းအဖျားလေးတွေမှာသူတို့သတင်းယူတာတွေသူတို့ပြောဆိုတာတွေရှိပါတယ်။ဒါသူ့ရဲ့လုံလီလုံစင်အတိုင်းသူတို့လုံသွားတာပါ။ကိစ္စတော့မရှိပါဘူး။ဒါပေမဲ့အတွင်းကြကြအကြောင်းအရာတွေကြတော့သူတို့မပြောတော့ဘူးလေနော်ဒါအပွင့်နေဆုံးပြောပြတာအတွင်းကြကြရေကြတော့သူတို့ပြောမှာမဟုတ်ဘူးသူတို့အနေနဲ့မှတ်တမ်းနေသတင်းအဖြစ်ပဲသူတို့ကဟိုကလုံးမယ်ကျွန်တော်တွေ့ပါတယ် VOE ရတယောက်ကိုတွေ့တယ်ရှိတယ်သူတို့တွေရောက်နေတယ်နော်အာသူကမြောက်ပြီးအမှတ်တက်မှာသတင်းယူနေတဲ့အချိန်ကျွန်တော်တို့ကမြောက်ပြီးအမှတ်နှစ်ကိုရောက်ပြီးသွားပြီကျွန်တော်တို့ကမြန်နဲ့ကျွန်တော်တို့ကနော်မြန်နဲ့ဒါအမှတ်တိုင်းပြောပြတာနော်စိတ်တော့မဆိုးနဲ့နော်အားကြောင့်လည်းဆိုပြည်သူလူထုကသတင်းမီဒီယာတွေထက်ကိုခြေလှမ်းနေအများကြီးတော့ထားတယ်ဆိုတော့ကျွန်တော်တို့ကချပြတာเนาะဘာဖြစ်လဲဆိုပြည်သူပြည်သားတွေကအဓိကကြတယ်ဆိုတော့မှနိုင်ငံတော်တမင်ကံပုဂ္ဂိုလ်တော်ဆန်းစုကြည်ကပြောထားတာဖြစ်တဲ့အတွက်ကြောင့်ကိစ္စတစ်ခုခုဆိုလို့ရှင်ပြည်သူပြည်သားကိုယ်တိုင်သိအောင်လုပ်တယ်ကိုယ်တိုင်လေ့လာတယ်ကိုယ်တိုင်သုံးသပ်တယ်เนาะအဲ့ဒါမျိုးเนาะအဲ့တော့ကိုယ်တိုင်လည်းပြီးဆက်တယ်ကိုယ်တိုင်လည်းအဲ့ဒီအနေအထားတွေပေါ်မှာရက်တည်တယ်ရှင်းတတ်တယ်เนาะဆော့ချစ်သူကတော့ဆော့ချစ်သူကတော့သူစောက်လို့ရည်ကိစ္စတွေရွှေကုတ်ကုတ်နဲ့ပတ်သက်တဲ့စောက်လို့ကိစ္စတွေအဓိကသူတောင်းယူထားတယ်လို့ကတည်းကကျွန်တော်ပြောချင်တယ်
မိုးပြဲမှာအကြမ်းမဲ့စစ်ကောင်စီတွေနဲ့ပတ်သက်တဲ့စစ်ခွေးတွေကိုကရင်နီ PDF တွေတီးတဲ့ဗီဒီယိုဖိုင်တွေထွက်ပေါ်လာပါပြီ။မြေမိုးပြဲမှာအကြမ်းမဲ့စစ်ကောင်စီတွေဘက်ကစစ်ခွေးတွေဟာနော်တော်တော်လေးအထိနာပါတယ်လို့ပဲဒါကျွန်တော်ပြောပြချင်ပါတယ်။ EBLA 16ရက်နေ့2024ခုနှစ်အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့ယနေ့ EBLA 16ရက်နေ့မှာကြာရောက်တဲ့၃နှစ်ပြည့်အထိမ်းအမှတ်ကိုချင်းမျိုးသားတပ်ဦး CMF ကFederal Democracy ပြည်ထောင်စုတည်ဆောက်ရေးအတွက် NUG အစိုးရနဲ့ရှေ့ဆက်လက်တွဲသွားမည်ဖြစ်ကြောင်းဂုဏ်ပြုတဝန်လာပေးပို့ခဲ့တယ်လို့သိရပါတယ်ခင်ဗျာ။မင်းအောင်လှိုင်ရဲ့သားတွေရဲ့လူဒန်းချက်ကတော့ DSA တဲ့တနက်ကောကြံသေးရလားတော့မသိပါဘူး။တန်ဖိုးတုံးကလည်းအတုံးယုံပါပဲ။အခုတရက်ကုန်းမှာနော်တန်ဖိုးကုန်းကအတိုင်းပါပဲ။တကြံကာလအတွင်းမှာစစ်ကောင်စီကထိုးစစ်ဆင်လာတဲ့အတွက်ကြောင့်စီဆိုင်မှာတိုက်ပွဲတွေဖြစ်ပွားခဲ့ပါတယ်။အကြမ်းမဲ့စစ်ကောင်စီတွေဘက်ကအရာရှိပေါင်းညောင်များစွာစီဆိုင်တိုက်ပွဲမှာတိုက်ပွဲကြတယ်လို့သိရပါတယ်ခင်ဗျာ။ပအုပ်ဒေသစီဆိုင်မြို့မှာစစ်ကောင်စီကစစ်ကြောင်းထိုးလာတဲ့အတွက်ကြောင့်တိုက်ပွဲတွေဟာယခုလက်ရှိအချိန်မှာပြင်းထန်ပါတယ်။ EBLA 15ရက်နေ့မှာဖြစ်ပွားခဲ့တဲ့တိုက်ပွဲအတွင်းမှာစစ်ကောင်စီဘက်မှဗိုလ်ကြီးအဆင့်ရှိတဲ့အရာရှိအပါအဝင်23ဦးသေဆုံးခဲ့ပါတယ်ခင်ဗျာ။တိုင်ပွဲအတွက်ပါစစ်ကောင်စီတွေဘက်ကဗိုလ်ကြီးဝေလင်းမောင်ဗိုလ်အောင်ကျော်ထွန်းဒုတက်ချအောင်မျိုးထွန်းအပါအဝင်23ဦးဟာဆိုလို့ရှိရင်တည်ဆုံခဲ့ပါတယ်ခင်ဗျာ။ဒါအပြင်အေဘီလာ23ရက်မှာဖြစ်ပွားခဲ့တဲ့တိုက်ပွဲတွေမှာလည်းစစ်ကောင်စီဘက်မှအရာရှိ17ဦးပြင်းထန်တဲ့ဒဏ်ရာရရှိခဲ့ပါတယ်။နှစ်ဦးကတော့အောင်ပန်းကတင်900ဆေးရုံအတွင်းတည်ဆုံသွားခဲ့တယ်လို့သိရပါတယ်။စစ်ကောင်စီမှပအုပ်ဒေသကိုလက်နက်ကြီးများလေးများနဲ့ပြစ်ခတ်တိုက်ခိုက်ခဲ့ခြင်းကြောင့်ကလေးငယ်များအပါအဝင်ဒေသခံများထိခိုက်ဒိဆုံးခဲ့ရပါတယ်။ပအုပ်အထွတ်အမြတ်ထားတဲ့ဘာသာရေးအဆောက်အဦတွေကိုလည်းအကြမ်းမဲ့စစ်ကောင်စီဘက်ကပြစ်မှတ်ထားပြီးတော့မှဖျက်ဆီးတာတွေကိုလက်ရှိအချိန်မှာပြုလုပ်တယ်လို့သိရပါတယ်ခင်ဗျာ။ဖျားမှာတက်စကန်လုံးနေတဲ့စစ်ခွေးတွေအတီးခံအောင်လို့တေကုန်ကြီးတဲ့။နောင်ချုံမြို့တရက်ကုံကြီးရွာမှာရှိနေတဲ့။သာသနိကအဆောက်အအုံဖျားမရှောင်ဖုံးကြောင်ကြောင်မရှောင်စကန်လုံးနေတဲ့အကြမ်းမဲ့စစ်ကောင်စီစစ်ခွေးတွေအခုတော့မန္တလေး PDF ကတီးလို့တေကုန်ပါပြီ။စစ်ကူလာတဲ့စစ်ကြောင်းနှစ်ကြောင်းလမ်းကနေဖြတ်တိုက်ခံရပြီးတော့မှတီးထုတ်ခံရလို့လက်တီးဖွဲ့စည်းပုံပြက်ပြီးတော့မှပြန်ပြေးရတဲ့အဆင့်မျိုးရောက်ရှိခဲ့တယ်လို့သိရပါတယ်။ဒါကတော့နောင်ချိုမျိုးတရက်ကုန်ကျွရနဲ့ပတ်သက်တဲ့ဒါတိုက်ပွဲအခြေအနေဖြစ်ပါတယ်ခင်ဗျာ။ပုံကတော့မပြတော့ဘူးနော်။အကြမ်းမဲ့စစ်ကောင်စစ်ပွဲတွေဒီဖျားကုန်းတွေမှာဘိုးစုပစက်တည်နေတဲ့ပုံတွေဖြစ်နေတဲ့အတွက်ကြောင့်ဖြစ်ပါတယ်ခင်ဗျာ။နောင်ချိုမျိုးနဲ့တရက်ကုန်ကျွရတိုက်ပွဲမှာအကြမ်းမဲ့စစ်ကောင်စီဘက်က20နဲ့တူတေဆုံးပါတယ်။တိုက်ပွဲမှာအကြမ်းမဲ့စစ်ကောင်စီဘက်ကလက်နက်ခဲယံအမြောက်အများကိုပြည်သူ့ဘက်တော်သားတွေကသိမ်းဆည်းရမိခဲ့ပါတယ်အကြမ်းမဲ့စစ်ကောင်စီစစ်တပ်ကသာသနာ့နယ်မြေဇီရီပေါ်နဲ့စာတင်ကျောင်းတွေပေါ်မှာအခိုက်အမာတက်ဆွဲခန့်စင်ပြင်ထားမှုကိုစစ်စစ်တွေ့ရှိရပါတယ်ကလေးဝံရဲစခန်းမှာဒူရဲအုံနဲ့ဇနီးလက်နက်ခဲများနဲ့အတူပြည်သူရင်ခွင်ခေါ်လုံလာတယ်လို့သိရပါတယ်ခင်ဗျာ။စကိုင်းတိုင်းကလေးဝံမြို့နယ်မှာဒူရဲအုံတဦးသည်ဇနီးဖြစ်သူနဲ့အတူ BA 94တနက်တလက်ဂျီပေါက်2ခုဂျီစံအတောက်200 6လုံးပြူတလက်ဂျီ12တောက်ယူဆောင်ပြီးပြည်သူရင်ခွင်ခေါ်လုံလာတဲ့အတွက်ကြောင့်စက်သိန်း50ချင်းချင်းခဲ့တယ်လို့သိရပါတယ်ခင်ဗျာ။KNUK NLA ကိုရှော့တွက်ရင်တော့ခန်းစားသွားလေရပါမယ်စစ်ခွေးတို့ကော့ပရိကနေမြောက်တွေကိုစစ်ကူတက်လာတဲ့တပ်မ55အဖွဲ့တွေဟာကရင်ကိုရမ်းဝင်ပြီလို့စစ်ခွေးအချို့ထန်းစင်တဲ့ဒန်းစီဖြစ်သွားပြီး50ကျော်ဇီဝင်ချုပ်ကော့ပရာအဖွဲ့ရဲ့တိကတ်ချင်းခလန်းရတယ်လို့သိရပါတယ်ကရင်ကိုရမ်းဝင်တော့ထန်းစင်နဲ့ပြန်ရရင်တော့မင်းတို့အတော်လေးခံကောင်းလို့ပဲဖြစ်ပါတယ်
အဲ့ဒါကြောင့်မနေ့ကတော့လည်းနော်စကစပတ်ကတက်မ55ရဲ့ပတ်ကကောင်းနေကျွန်တော်တို့ရဲ့ live တွေထဲမှာဝင်လာပြီးတော့မှလာပြီးဗလိန်တာတွေတွေ့ရပါတယ်လို့အခုတော့သူတို့တွေဒီတင်ညာကုန်ရောက်သွားပြီလို့ပဲပြောချင်ပါတယ်မြန်မာနိုင်ငံမှာရှိနေတဲ့တောင်ကူမြို့ဗဟုသကြံမန်တပ်နဲ့မြန်မာစီးဝိုင်းပန်ရှိမှာဘုံပေါက်ပွဲမှုနှစ်ကြိမ်ဖြစ်ပွားပါတယ်ရဲနဲ့စစ်သား3ဦးထိခိုက်ဒဏ်ရာရပါတယ်ရဲနဲ့စစ်တပ်ကတနက်ပစ်ဖောက်မှုများလှုပ်ဆောင်ပြီးတော့မှမတက်ရည်စကားမှုရနာလိုက်ရတယ်လို့သိရပါတယ်ခင်ဗျာ။မူးကြောင်ယူကြောင်နဲ့အချင်းချင်းတီးလို့နေပြီးတော့မှရဲသုံးကောင်သေးပါတယ်။ AP လ15ရက်နေ့ည9:20အချိန်တုန်းကနေပြီးတော့မှရှိနေတဲ့လွှတ်တော်ဥက္ကဋ္ဌဦးတည်ခွန်မြတ်ရုံတိုင်းနဲ့လွှတ်တော်အမတ်လေးဂိတ်ပေါက်မှာလုံယုံရေးတာဝန်ကျနေတဲ့ရဲဒီအခြားအရက်တွေမူးပြီးတော့မှမူးကြောင်ယူကြောင်အချင်းချင်းတီးလို့ရဲခွေသုံးကောင်ဗီဇာမဲ့ဂိမ်းသွားတယ်လို့သိရပါတယ်ခင်ဗျာ။KNU ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် PNL တို့အေပီလာ9ရက်နေ့ကလက်နက်ချခဲ့တဲ့မြောက်ရီခရိုင်စစ်ကောင်စီရဲ့တင်ငန်းကြီးနောက်အခြေစိုက်ဖြူကားမှုဗိုလ်မှူးကြီးထွန်းလွတ်လက်ရဲ့နှစ်ဖက်မိသားစုများကိုအကြမ်းဖက်စစ်ကောင်စီတွေဘက်ကခိုးယူစစ်ဆီးပြီးတော့မှထိန်းသိမ်းထားခဲ့တယ်လို့သိရှိရပါတယ်ခင်ဗျာစစ်ဘောမလော်ဘီ channel ရဲ့တင်နာတာတွေအရမာလာကြီး12ရက်နေ့တုန်းကဘာကြောင့်ပေါင်းစုံပွဲမှာခြေတော့အကောင်ကြီးကနေ14ရက်နေ့ပြုံးလွင်ဒုံနဲ့အတုခံရပြီးချက်ချင်းခြေတော့မကောင်းလို့နေပြီးတော့ပြန်ပြေးသွားတာမျိုးမအံ့ဩပါဘူးဒါပေမဲ့ဒူပပတ်ကြီးအကြောင်းကိုတော့နမဲကြီးစစ်လော်ဘီ channel တွေမှာသတင်းမတွေ့ရသလိုအခြားစစ်လော်ဘီ channel တွေမှာသတင်းအမှားတွေထုတ်လွှင့်နေတာကိုတော့ဒါကျွန်တော်တို့စိုးရိမ်မခင်ဖြစ်မိခဲ့ပါတယ်အဲ့တော့ဘပတ်ကြီးကိုအာဏာယူပြီးတဲ့နောက်ပိုင်းပထမအဆုံးအချိန်တယောက်ညာတကြံအခမ်းအနားမှာမတွေ့ရဒီမှာလဲတခုခုဖြစ်နေပြီလားတွေ့မိနေပါပြီအဲ့တော့ပပတ်ကြီးကိုအာနာသိမ့်ရတာပြောရလားခင်ဗျာပြောချင်တာဒီချိန်မှာကျွန်တော်တို့စကားတခုကိုအပြုံးလေးနဲ့ပြောချင်တာမင်းအောင်လိုင်းကိုအာနာသိမ့်ရတာပြောရလားခင်ဗျာစိုးဝင်းကိုအာနာသိမ့်ရတာပြောရလားခင်ဗျာနော်ဘီယာဝယ်ပြီးတော့မှပတ်စံရှင်းပေးလိုက်ရပါမယ်ပြစ်ခံရလို့မတော့ရပဲတည်သွားတဲ့အုတ်ကြီးတဲ့စကိုင်းတိုင်းစကိုင်းမြို့မကြီးစင်ရက်ွက်မှာတကြံအကျက်နေမှာမနေ့ကနေ့လယ်ပိုင်းကဘီယာဝယ်ပြီးပြန်လာတဲ့ရက်ွက်အုတ်ကြီးလင်းအောင်လမ်းမှာပဲပြစ်ခတ်ခံရပြီးတော့မှတည်ဆုံးခဲ့ပါတယ်ဘီယာတော်တောက်မသွားရကြောင်းမြို့ကန်တွေကပြောပြပါတယ်ခင်ဗျာစီရဲ့အတွေ့အကြုံများယူပြီးတော့မှပြန်လည်ရောက်ရှိလာပြီဖြစ်တဲ့ဝမ်ဒီရဲ့ရဲဘော်တွေကိုရော့ပြည်သူလူထုမှအောင်တပြေနေနဲ့ယူဆကြပါပြီခင်ဗျာယောဂကွေတက်ဟာတော်လန်ยี3နှစ်တာကာလအတွင်းမှာအခြေခံစစ်တင်နန်းကိုအပတ်စဉ်14အထိတင်နန်းပြီးပြီဖြစ်ပါတယ်။တိုင်းဒေသနယ်မြေတွေမှာ2023ခုနှစ်နိုဝင်ဘာလမှစ၍ရခိုင်ပြည်ကြောက်တော်မြို့ရှိစစ်ဘက်ရဲဘက်တပ်ရင်းတပ်စခန်းဗျူဟာတပ်မများကိုသိမ်းဆည်းနိုင်တဲ့အထိပါဝင်တိုက်ခိုက်ပြီးတော့မှစီရေးအတွေ့အကြုံများယူနိုင်ခဲ့ပါတယ်ခင်ဗျာ။စစ်ပညာရက်များနဲ့စီရေးအတွေ့အကြုံများရယူပြီးတော့မှယောဒေတာကိုအပြေအဝါကာကွယ်ပေးနိုင်ရည်တာမကနိုင်ငံအနက်စစ်အာဏာရှင်ကြာချုံရေးတိုက်ပွဲများမှာဆက်လက်ပါဝင်တိုက်ပွဲဝင်နိုင်ရေးအတွက်ပြန်လည်ရောက်ရှိလာတဲ့ YDF ရဲဘော်များကိုရော့ဒေတာရဲရွာများမှပြည်သူများကအောင်တပြေများနဲ့စီးကျူနှုတ်ဆက်ခဲ့ကြပါတယ်။စီရေးအတွေ့အကြုံလက်တွေ့ရယူခဲ့ကြပြီးတဲ့ YDF ရဲဘော်များဟာအနိုင်ဆုံးစီရေးရည်မှန်ချက်ဖြစ်တဲ့တော်လှန်ရေးကြီးအမြန်ဆုံးအပိတက်အောင်ပွဲရအောင်ဆက်လက်တိုက်ပွဲဝင်သွားမည်ဖြစ်ပါတယ်ခင်ဗျာ။စီဒီအထရင်ပြန်ကြားရေးဌာနစီယုံချုပ်ရောကာကွယ်တဲ့ YDF ကနေတော့မှတရားဝင်တရင်ထုတ်ပြန်လာတာဖြစ်ပါတယ်ခင်ဗျာကရင်နီတပ်ပေါင်းစုကဖားဆောင်မျိုးရှိခလာရ134-139ကိုဝိုင်းထားလိုက်ပါပြီဘောလက်ခဲမှာစစ်ကူလာတဲ့စစ်ကြောင်းတစ်ခုစလုံးကိုပိတ်ဆို့ဖြတ်တောက်အောင်မြင်စွာတိုက်ခိုက်နိုင်ခဲ့ပါတယ်လို့သိရပါတယ်ခင်ဗျာ